Dawei Watch ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာအပတ်စဉ်စီစဉ်တင်ဆက်ပေးနေကြဖြစ်တဲ့အားကစားကဏ္ဍပွဲကြိုစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ပရိသတ်တွေအတွက်အဖေဖလာပွဲစဉ်တွေဝင်ရောက်လာတော့မှာဖြစ်ပါတယ်အဖေဖလာပြိုင်ပွဲဟာပထမအဆင့်နဲ့ဒုတိယအဆင့်ပွဲစဉ်တွေရှင်ပြိုင်ပြီးစီးသွားခဲ့ပါပြီတတိယအဆင့်ကိုရောက်လာပြီဆိုရင် ပရိသတ်စိတ်ဝင်စားမှုမြင့်တက်သွားလေရှိပါတယ်အဖေဖလာတတိယအဆင့်တွေကအရန်ကိုပွဲစဉ်များလုံးတဲ့အတွက်ဒီပွဲစဉ်တွေကအကောင်းဆုံးဖြစ်နိုင်မဲ့ပွဲစဉ်တွေကိုဒွယ်ဝက်ပရိသတ်တွေအတွက်စုစည်းတင်ဆက်သုံးသပ်ပေးလိုက်ပါရခင်ဗျာစပါပို့စမော့တခိတခါတုန်းစီကအချိန်ဝါတွေပို့စမော့စီမှာရှိမနေတော့ပါဘူးလိဂ်တလိုပြိုင်ပွဲမျိုးမှာအဆင့်ဆက်နေနေရာအထိပို့စမော့ရောက်ရှိနေသလိုနောက်ဆုံးကစားထားတဲ့
င်လဲစပါကအပြတ်သားလွန်နေပါဗျ။စပါကိုအကြိုက်တွေ့နေမိပါတယ်ခင်ဗျာ။ Crystal Palace စောက်တန်တန်။စောက်တန်တန်ဟာအဖေဖလားပြိုင်ပွဲဘက်ကိုအာယုံရောက်မနေတော့ပါဘူး။လက်ရှိမှာ Premier League တန်းစင်ဆောင်တွေကနေရုံးထွက်လွတ်မြောက်နိုင်ရေးကစောက်တန်တန်အတွက်အရေးကြီးလို့နေပါဗျ။ Crystal Palace က Premier League ရဲ့အလဲလက်အသင်းတွေထဲမှာအတိုင်းအတာတည်းအထိလုံနိုင်ကန်နိုင်စွမ်းရှိလို့နေပါဗျ။ဆောက်တန်တန်ကိုအဘက်ဘက်ကထိန်းချုပ်ပြီး Crystal Palace အသာစီးကနေကစားသွားပါလိမ့်မယ်။ Crystal Palace ကိုအကြိုက်တွေ့နေမိပါတယ်ခင်ဗျာ။ Sheffield Wednesday Newcastle အခုတော့ Sheffield Wednesday ဟာ League 1အထိစင်ကစားနေရပါပြီ။တစ်ချိန်လုံးက Premier League အသင်းဖြစ်ခဲ့မှုတဲ့အချိန်ဝါတွေလဲ Sheffield Wednesday စီမှာရှိမနေတော့ပါဘူး။ League 1အမှတ်ပေးစရာရဲ့အဆင့်နှစ်နေရာမှာရပ်တည်ပြီးရလက်ကောင်းတွေဇက်တိုက်ဆိုးသလိုရအောင်ထားနိုင်တာကတော့ Sheffield Wednesday ရဲ့အားသာချက်တွေပဲဖြစ်ပါတယ်။ဒါပေမဲ့ကန်ဆိုရာတစ်ချက်က Sheffield Wednesday ရင်ဆိုင်မဲ့ပြိုင်ဘက်ဟာပြုပြင်ပြောင်းလဲရေးတွေကိုဆောင်ရွက်ထားတဲ့ Newcastle ဖြစ်နေတာပါပဲ။ရှေ့စွန်းထက်နေသလိုရလဒ်ကောင်းတွေလည်းရရှိနေတဲ့ Newcastle ကိုပဲအားပေးခြင်းမိပါတယ်ခင်ဗျာ။ Liverpool Wolverhampton ဝင်းဘလေး Wolverhampton ရဲ့ဒီနှစ်ရှေ့စွန်းကတော့အယံမဲ့ဆိုးရွားလွန်နေပါဗျ။ Premier League တန်းစင်ဆောင်တွေကိုကြောက်နေတဲ့ Wolverhampton ဟာ FA ဖလားပြိုင်ဘက်ကိုတာမန်လောက်သာကစားပြီးတန်းစင်ဆောင်တွေကနေရုံးထွက်နိုင်ရေးကိုပဲအဓိကဦးတည်ပါလိမ့်မယ်။နောက်ဆုံးကစားခဲ့တဲ့ Premier League ပွဲစဉ်တုန်းကBrentford ကို 3-0 နဲ့အေးနေခဲ့ရတဲ့ Liverpool ဟာလမ်းကြောင်းမန်ဒက်စီကိုပြန်တက်နိုင်စေဖို့အတွက်အခု FA ဖလားပွဲစဉ်ကိုအနိုင်ကစားပါလိမ့်မယ်။ Liverpool ကိုသဘောကျနေမိပါတယ်ခင်ဗျာ။ Man City Chelsea ဒီနှစ်သင်းထိတ်တိတ်ပြန်ဆုံမြန်ပါပြီ။ဂျာရဲ့ Premier League ပွဲစဉ်မှာတော့ Chelsea ရဲ့ Stamford Bridge တွေကိုလာပြီး Man City ကတကုတ်ကုတ်မရှိနဲ့အနိုင်ကစားသွားခဲ့ပါတယ်။ Chelsea ဟာလက်တလုံးမှာရလဒ်တွေဆိုးရွားနေတဲ့အပြင်အသင်းလိုက်ကစားကလည်းအကြပ်စီကိုရောက်ရှိလို့နေပါဗျ။မန်စီးတီးနီးပြဂွာဒီယိုလာကတော့ပြိုင်ပွဲတိုင်းကိုအနိုင်ရလို့စိတ်အဆုံးသတ်မှာစူပလာနဲ့တူအောင်ပွဲခံလို့စိတ်တွေနဲ့ကစားနေတာကိုမြင်ကြရပါဗျ။မန်စီးတီးရဲ့ကစားအားကိုရှယ်စီတောင့်ခံထိန်းချုပ်နိုင်မှုမလွယ်လှပါဘူး။မန်စီးတီးပဲကတ်နိုင်သွားပါလိမ့်မယ်ခင်ဗျာ။ Oxford United Arsenal Oxford United ကလီဒ်တစ်မှာတော့အမှတ်ပေးစရာရဲ့အဆင့်14နေရာစီကိုရောက်ရှိလို့နေပါဗျ။ရှေ့စွန်းကအကြပ်စီဦးတည်နေသလိုအာဆင်နယ်ကိုတူတင်ကိုတင်ရှင်ကစားနိုင်မဲ့ကစားသမားအစုအဖွဲ့ကလည်း Oxford United စီမှာရှိမနေပါဘူး။ဒီနေရာမှာတခုတွက်ဆစရာရှိနေတာကအာဆင်နယ်နီးပြအာဒီတာဟာအခုပွဲစဉ်အတွက်အဓိကကစားသမားအများစုကိုအနာပေးပြီးအရန်တွေနဲ့ပွဲထွက်လာနိုင်တဲ့အချက်ပါပဲ။အဲ့လိုဖြစ်လာခဲ့ရင် Oxford United ကအင်ကွင်းအားနဲ့တံပြန်တာမျိုးတွေဖြစ်လာနိုင်ပါတယ်။အနိုင်ရလကတော့ FA ဖလားပြိုင်ပွဲမှာအဆင်လာကြီးမားတဲ့အာဆင်နယ်အတွက်ပဲဖြစ်သွားပါလိမ့်မယ်။အာဆင်နယ်ကိုသဘောကျနေမိပါတယ်ခင်ဗျာ။Hull City Fulham နှစ်သင်းလုံးကရလဒ်ကောင်းတွေကိုပိုင်ဆိုင်ထားပါဗျ။ Hull City ဟာ Championship စီရောက်နေပေမဲ့တစ်ချိန်လုံးက Premier League အသင်းဟောင်းဖြစ်ခဲ့မှုတော့မမေ့သင့်ပါဘူး။ Championship မှာ Fulham နဲ့အချင်းချင်းခါခါရင်ဆိုင်ခဲ့မှုပြီးသားဖြစ်တာကလည်း Hull City ကိုယုံကြည်ချက်တစ်ခုပေးအပ်ထားပါလိမ့်မယ်။နောက်ဆုံး၅ပွဲဆက်တိုက်ရှုံးပွဲမရှိခဲ့တဲ့ Hull City ဟာနောက်ဆုံး၃ပွဲဆက်အနိုင်ရထားတဲ့ Fulham ကိုအင်ရှင်အားသာချက်နဲ့ဖိအားပေးပြီးကစားသွားပါလိမ့်မယ်။ Fulham ရဲ့နိုင်ပွဲဆက်မှုတွေရပ်တန့်ချိန်တန်ပြီလို့ယူဆမိပါဗျ။အနည်းဆုံးအဖြစ်တရေရအောင်နိုင်လောက်တဲ့ Hull City ကိုသဘောချနိုင်မိပါရခင်ဗျာ Middlesbrough Brighton Championship အသင်းဆိုပြီး Middlesbrough ကိုရှော့တွက်လိုက်ရင်မှားသွားပါလိမ့်မယ် Middlesbrough ဟာအင်ကွင်းပွဲစဉ်တွေဆိုရင်ဘလောက်အထိရှည်စွမ်းထက်မြက်တယ်လဲဆိုတာကိုတစ်ခေတ်တစ်ခါတော့က Premier League ပရိသတ်တွေသိနှင်ပြီးသားဖြစ်မှာပါ Brighton ကလည်းဒီနှစ်ဘောလုံးရာသီမှာရှည်စွာလွန်းနေပါဗျ။ဒါပေမဲ့Middlesbrough ရဲ့အင်ကွင်းမှာအားအသင့်စရာတစုံတစ်ခုကိုဖန်တီးပြသွားမှာက Middlesbrough ပဲဖြစ်လိမ့်မယ်လို့ယုံကြည်နေမိပါဗျ Middlesbrough ကိုအားပေးတင်ပါတယ်ခင်ဗျာ Brentford Watson
Nibia David Moyase Usamu Oga Wasanha, Kazama Gonigo Pansan Time, Damsin Ai Taiwago Sinanu Yarada, Afi Falap Yamabago, Ion Susan Nemo, Molekunailo Bau. Pram Fugaro, Nataloma, Premier League, Alela Densinema, Pawinlo Nibare. Now Song Kazagare, Liwasada, Chomwe Machongalion, Sampjana get it, Bram Fogo, Yongji Ja Maba. Bram Fogo, the Bojani Mibare Kamia. Taro, a group of Shimang Same, a fever daddy as in Wesin Nidega, a consum piname, Wesin Sebago, you shall be, do a wash break that they dread, then subbe like that Chibare. Yinkong Selu Jabwea, a people up Wesin Nego Jishubi, Gangamurigo, do a wash break that way, Nidima Yau Namazi Jongle, Sudan be like Barakamia.